ကာသာမြောက်ပိုင်းကဒုက္ခသည်စခန်းတစ်ခုကိုအစ္စရေးကအင်္ဂါလေးကပုံကျဲတိုက်ခိုက်ခဲ့ပါလေ။ကာသာမြောက်ပိုင်းကဂျာဘာလီယာဒုက္ခသည်စခန်းကိုအော်တိုဘာလ30ရက်နေ့မှာအစ္စရေးကပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အနည်းဆုံးလူ50သေဆုံးခဲ့ကြောင်းပါလက်စတိုင်းသတင်းတွေကဖော်ပြနေပါလေ။အစ္စရေးစစ်တပ်ကလည်းဒုက္ခသည်စခန်းကို၄ချောင်းကလည်းတိုက်ခိုက်ခဲ့တာမှန်ကန်ကြောင်းပြောထားပြီးစခန်းတွင်မှာအရသားတွေနဲ့ပေါ်အောင်နေတဲ့ Hamas စစ်ရေးခေါင်းဆောင်တွေကိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။အော်တိုဘာ9ရက်အကြမ်းဖက်တိုက်ခိုက်မှုကိုဦးဆောင်ခဲ့သူတွေကတအူးဖြစ်တဲ့ Hamas မြောက်ပိုင်းစစ်ရေးတာဝန်ခံ Ibrahim Bidhari နဲ့အဖွဲ့ကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တာလို့ Israel စစ်တပ်ပြောခွင့်ရသူဒူဘမိုကြီး Rich Hart ကပြောပါတယ်။ပုံကျဲတိုက်ခိုက်မှုမှာအီဘရာဟင်ဘီယာရီနဲ့အဖွဲ့ကိုရှင်းလင်းခဲ့နိုင်ကြောင်းလဲရစ်ဟက်ကဆိုပါလေ။စကန်တွင်ကပါလက်စတိုင်းဒုက္ခတွေတွေတည်ဆုံရတဲ့အပေါ်ဝေဖန်ချက်ပေးဖို့ဒင်းတော်တွေကမေးရမှာတော့အရသားတွေကိုလူသားတိုင်းတစ်ပွဲအသုံးပြုနေတဲ့ဟာမတ်အဖွဲ့ထဲမှာပဲတာဝန်ရှိသလိုအရသားတွေတည်ဆုံတာဟာစစ်ပွဲတွေရဲ့ခြေကွဲစရာတစ်ခုပဲလို့အစ္စရေးစစ်တပ်ပြောခွင့်ဆိုခွင့်ရရှိသူပိုပူကြီးရစ်ဟက်ကပြောသွားပါလေ။ဂါဇာကမ်းမြောင်ဒေသအုပ်ချုပ်ရေးဟာမတ်အာဏာပိုင်တွေကတော့ဒုက္ခသည်စခန်းမှာအရသားတွေပဲနေထိုင်တာဖြစ်ပြီးအစ္စရေးရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်အနည်းဆုံးလူ400သေဆုံးပြီးဒဏ်ရာသူအများစုဟာမြို့သူတွေနဲ့ကလေးတွေဖြစ်တယ်လို့ပြောဆိုသွားပါလေ။ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာပဲပြစ်မှတ်ပေါင်း300ကျော်ကိုတိုက်ခိုက်ခဲ့တယ်လို့အစ္စရေးကပြောပါလေ။ပြီးခဲ့တဲ့နှစ်ရက်အတွင်းမှာဆေးရုံ2ရုံကိုထိခိုက်ခဲ့ပြီးဆေးရုံကတစ်စီးလည်းပျက်စီးခဲ့တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကဆိုပါတယ်။ကာတာမြောက်ပိုင်းမှာရှိတဲ့ဆေးရုံ73ရုံကိုပျောက်ရွှေ့ကြဖို့မကြသေးမီရပိုင်းကအစ္စရေးကမိန့်ပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဒီလိုပြောင်းတာဟာဆက်တွေဆေးတွေနဲ့အသက်ဆက်ထားရတဲ့လူနာတွေကိုတင်ပိန့်ချတာမို့ဆေးဝန်ထမ်းတွေကတော့ပျောက်ရွှေ့ဖို့ညှင်းဆန်ထားကြပါတယ်။